ฮัลโหลอปุကျွန်တော်ပြောมาก็တော့ Insta Page App ကိုဘယ်လိုတုံးလဲဆိုတာကိုကျွန်တော်ပြောပြချင်တော့ဖြစ်ပါတယ်ဒေချာလေးနားထောင်ပေးကြပါအခုကျွန်တော် App ကိုဖွင့်လိုက်လို့ဆင်ဒီတိုင်းပေါ်လာมาပါเนาะနောက်ပြီးအပေါ်ဆုံးက3000အချောင်း3000ကိုနေလိုက်လို့ဆင်ဒီမှာ Zoom Pay ဒီမှာသူ့ရဲ့ setting တွေပေါ်လာมาဖြစ်ပါတယ်Zoom Pay ကိုနေလိုက်လို့ဆင်ဒီလိုပေါ်လာมาဖြစ်ပါတယ်အပေါ်ဆုံးက Bill Code တွေကိုကျွန်တော်တို့ตะเตเรซิมาเปโลเซนตูโรไอลาซาริโอซอมเปเนจูโนโรปังกาเทโอเทเปโลยาเรซูราโกอติเปโลชินဖြစ်ပါတယ်နောက်ပြီးဒီซอมเปကကျွန်တော်နိုင်ငံသားဒီနိုင်ငံသားတွေကตูโรပတ်စံเทเปชินเนဆိုဒီซอมเปเนပဲเปโลยามาဖြစ်ပါတယ်အခုဒီကောင်ကျတော့ကျွန်တော်တို့ကိုယ်တိုင်ငွေထည့်မယ်ဆိုရင်ไอ CDM ပတ်စံเทတဲ့ဆက်ထဲမှာကျွန်တော်တို့ကိုယ်တိုင်ထည့်ရမှာဖြစ်ပါတယ်ဒါကတော့နိုင်ငံသားတွေသူတို့ပြေးလို့မရဘူးပေါ့နော်သူတို့ထည့်ပြေးလို့ဆိုရင်မာကုန်ပါနော်ဒါပေမဲ့ကိုကဒီမှာဘန် public ban ဆိုရင် public တော့နေပြီးတော့ဒီမှာငွေသားကိုရိုက်ထည့်မယ်ကိုထည့်ထားတဲ့ငွေသားကိုရိုက်နောက်ပြီးသူ့ရဲ့ receipt ကိုဓာတ်ပုံရိုက်ပြီးတော့ဒီကနေပုံပြန်ပြီးတော့ကိုရဲ့ receipt ကိုဓာတ်ပုံပြန်ရိုက်มาဖြစ်ပါတယ်ဒီလိုရိုက်ပြီးပြီးဆိုရင်အောက်ဆုံးမှာသူကsubmit လေးဒီ submit လေးကိုပေါ်လာမှာဖြစ်ပါတယ်ဒီ submit ကိုနေလို့ရှင်တัวကိုရဲ့ pin code 6လုံးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်เนาะဒါဆိုရင်ရိုက်ထည့်ပြီးလို့ရှင်ကျွန်တော်တို့ထည့်ပြီးလို့နှစ်နာရီအတွင်းမှာဝင်လာမှာဖြစ်ပါတယ်ကိုထည့်လိုက်တဲ့ငွေသားကိုနောက်ပြီးဒီက AM ဘင်းကခုတလောမရဘူးเนาะဆိုတော့ကျွန်တော်တို့ဒီပေးလို့ချင်းဖြစ်ပါတယ်ပပလင်းနဲ့မေဝင်းနဲ့ဆိုတော့ရတာပေါ့နော်နောက်ပြီးကျွန်တော်ကတ်ပြောက်တော့လို့ဆိုရင်ကျွန်တော်တို့ရဲ့ Insta Pay App ကို sorry တော့ကတ်ပြီးတော့ဒီတိုင်းလုံချုံမှုလုပ်ပေးလို့ရတယ်နော်တကယ်လို့မြတ်ကတ်ပြောက်တော့လို့ဆိုရင်အဲ့လိုမျိုးလုပ်ပေးရမှာဖြစ်ပါတယ်နောက်ပြီးဒီကောင်ကကျွန်တော်တို့ဖုန်းပြီးထည့်မယ်ဆိုရင်ဒီမှာဖုန်းနံအပေါ်ဆုံးမှာဖုန်းနံမှာရိုက်ထည့်ပြီးတော့ကျွန်တော်တို့ရဲ့ဖုန်းစင်ထဲမှာပါစံထည့်လို့ရတယ်ဆိုတာကိုအတိပေးပါတယ်နော်တိပေးချင်းဖြစ်ပါတယ်ဒီကောင်ကြတော့ကျွန်တော်မြန်မာပြည်ကိုပိုက်ဆံအခြားနိုင်ငံခြားမှာဖုန်းပြီးထည့်ပေးမယ်ဆိုရင်အဲ့ဒါဒီတိုင်းထည့်ပေးလို့ရတဲ့နေရာပေါ့နော်ဒီကအဲ့လိုမျိုးတွေapp တွေလုပ်ပေးထားတာဖြစ်ပါတယ်ကျွန်တော်ဟိုဒီဘက်ကပြန်ပြီး edit လုပ်ထားတာဆိုတော့နည်းနည်းတော့မြန်တယ်နားမလည်လို့ဆိုရင်တေချာပြန်မေးလို့ရပါတယ်နော်နောက်ပြီးကျွန်တော်ဒီတော့ဒီနားမှာအပေါ်ဆုံးတော့မှာ book pass ဆိုတာရှိတယ်နော်အဲ့ဒါကိုကျွန်တော်တို့ဖွင့်လိုက်လို့ဆိုရင်ကျွန်တော်ငွေအဝင်ထွက်တယ်ဒီမှာအဝင်ထွက်တွေပြန်ချိလို့ရတဲ့နေရာပေါ့နော်အဘုတ်ပါစတာအဲ့လိုမျိုးဒီမှာအထွက်ဆွေနော်ဦးအနေအောင်နဲ့ပြထားတာပေါ့နော်အဲ့လိုမျိုးဒါဆိုဒီလောက်ပါပဲနော်နားလည်လိုက်မယ်လို့ထင်ပါတယ်ချီရှိုအားပေးတဲ့လူအယောက်စီတိုင်းကိုကျေးဇူးတင်ပါတယ်လို့ကျွန်တော်ဒီနေ့ပြောကြပါတယ်နော်အယောက်စီတိုင်းကိုကျေးဇူးတင်ပါတယ်။နားမလည်လို့ဆိုရင်ပြန်မေးလို့ရပါတယ်နော်။ Goodbye